ရွှေပါရမီတောရဆရာတော်အရှင်ဆန္ဒအဓိကဦးဆောင်တဲ့ရွှေပါရမီပညာရေးဖောင်ဒေးရှင်းရဲ့စထမအကြိမ်မြောက်တက္ကသိုလ်ပညာသင်စုချီးမြှင့်ပွဲနဲ့လူငွေပေးရပွဲကိုဇူလိုင်လ29ရက်နေ့ကလော်တီဟိုတယ်မှာကျင်းပခဲ့ပါတယ်။ဒီပွဲကိုနိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့အတူပညာရေးဝန်ကြီးဒေါက်တာမျိုးသိန်းကြီးသာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးသူရဦးအောင်ကိုရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းတို့တက်ရောက်လာခဲ့ပါတယ်။ဘုရားကပြောပါတယ်။ပညာနဲ့ပြည်တော်အလင်းရောင်ရှိဘူးမှန်ပါလေအဲ့ဒီတိုင်မပညာနဲ့တူတဲ့အလင်းရောင်မရှိတဲ့ခါကျတော့ကျွန်တော်တို့ဘဝတွေကဖြတ်သန်းတဲ့ကာလဘလို့ပဲခက်ခဲကြမ်းတမ်းပါသည်ဘလို့ပဲစိန်ခုံမှုတွေနဲ့တွေ့ပါစေဘလို့ပဲမြင့်တဲ့တကောင်မိုးမောင်ပါသည်ဘလို့ပဲအမောင်သူကြီးကိုကြုံတွေ့နေပါစေအဲ့ဒီပညာဆိုတဲ့အလင်းရောင်လေကျွန်တော်တို့အားလုံးကဝမ်းဝင်းပြီးတော့ပြီးဆောင်ကြမယ်ဆိုရင်ကျွန်တော်နိုင်ငံတော်နဲ့နိုင်ငံသူနိုင်ငံသားတွေအတွက်အကျိုးပြုမှာဖြစ်ပါတယ်အကြောင်းမလို့ဒီပညာရေးကိုအားပေးတဲ့ဆရာတော်နဲ့တကွတောင်းရှိဥကြီးကြီးများအားလုံးပညာကိုဆက်တဲ့သင်ယူခံယူမဲ့ကျွန်တော်တို့ရဲ့နဂတ်မျိုးဆက်တဲ့လူငယ်များအားလုံးပညာကိုတမိုးထားလေးစားပြီးတော့ကျွန်တော်ခုနပြောသလိုပညာရဲ့အရင်းအောင်ဆူဆောင်းပြီးတော့တိုင်းပြည်နဲ့ပြည်သူလူထုအတွက်ပို့ကြတဲ့ရောင်းတရားနေပြီးတော့ဥဒိချက်သေးတဲ့ပမာဝိုင်းဝန်းကြိုးပမ်းပြီးတော့ဆောင်ရွက်ပေးကြပါအားလုံးကိုမေတ္တာရက်ခံကျေးဇူးတင်ပါတယ်ဒီနေ့မှာရွှေပါရမီပညာရေးဖောင်ဒေးရှင်းကနေတက္ကသိုလ်6ခုကကျောင်းသားကျောင်းသူပေါင်း900ကျော်ကိုပညာသင်စုပေးရနိုင်ခဲ့ပါတယ်ဒါပြင်အသင်းဖွဲ့အသီးသီးကအလှူရှင်တွေကလည်းအလှူငွေတွေပေးအပ်ခဲ့ပါတယ်